မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အခမဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်ပြပြအေးချမ်းตายပါသားဗျာမှန်လားပါပန်းတောင်းကြည့်ရှင်ဘယင်မင်းကစီသူကြီးဖုံးတော်ရောက်သာသနာယုံဝါထွန်းရဲ့တိုင်းကြီးပြာဖြာဗျာตายာစွာရှိတော့ပါဗျာကောင်းနေစွာအောင်နေစွာငါဤအဆွေတော်ဖြစ်တော့မင်းမျိုးစော်ဘွားစက်ခွင်ကြီးကိုအနောက်ရှက်ပြေးနေတဲ့ရန်သူများသားတော်အင်ရှိဆံကိုမျိုးရှင်နဲ့မင်းကျော်စွာတို့ဥဆောင်၍ယခုပင်အမြန်ဆုံးတွားရောက်နှိမ်နှင်းကြသည်ဗျာမှန်ပါမိတ်တော်များတိုင်းပါဗျာပြတ်ပြင်ရန်အကြောင်းသူများရှိပါလိမ့်သာဝင်ဝင်တို့မှန်လားရှောက်တင်ရန်မရှိကြောင်းပါဗျာပြတ်ပြင်ရန်မရှိရင်လေညီလာဟန်ဆဲ၍နန်းထဲဝင်မယ်မိကြီးများမှန်ပါ မိတ်တော်များတိုင်းပါဗျာ အင်းရှိတဲ့ကိုတော်လေးဗျာ မောင်မြေတို့ကြောင်းများရအတွက်အချင်းချင်းချင်းနေကြောင်းပါဗျာ ကောင်းပါယူဖို့ကောင်းပါ
先生古罗里头，抓吧呀，抓吧，刚刚被你杀平的呢。太麻烦，太麻烦。他怎么样啊？杀空气给杀掉，就都你弄的包，谁弄来的吧？但呢，杀空气掉包没灭完啦。嗯，杀空气当中灭哪里了？没光家吧啦？一些干锅肉里头，阿拉搞里面，看到大家不一样。闹着急，杀空气掉，羊肚一千嘞。家属多的呀，哟，辛苦些吧，辛苦些吧。前途啊，来乌多拉乌，有些难的，好点了没有？怕他没容易一张票，你走路没算上来了吧？很多钱，那空气没洗的老烦，打扰了你要不？建议开裂的呀。啥空气？啥空气？杀空气啊，怕他米罗耶，看民众，啊心民众，啊水罗维耶管。杀空气么系列对，怕他米罗嘛，来用的时候就多下来，都罗维耶杀空气。一时上古罗里，表达的，忙吧呀，忙吧。哦，就说耶，杀空气么系列对，买点地道，杀空气么，杀了西门，我就不要。打罗里那把我咯。三空气的故事，你比如可上台了没吧？一些三古罗里，这多的，西马马罗呀，西马马罗。对对，他说一苦就多变，就把你可上台了没？高马比呀，高马。打扰一些人，我没有心病，我一只有三空气叫，阿面容要紧些病。慢了，这么一老别人也知道，啥关键的？像你伢也来这叫，家中哪叫嘛的呀？哎呦，多少年嘞？啥关键打扰伢皮家道？昆虫的昆虫，你弄那八路啊？谁老没有？好上哪个叫嘛的呀？那也知道，啥关键叫我家伢的嘛？谁没搞些别呗？慢了吧。我一知咯，杀公鸡唔是啲老百嘛，因为罗命啊，我一灭罗皮，阿弟嘛丢下里边，对面那个老马呀，毛线路伊，把我们上月开家的打罗民教说啊，收了皮，把看牛，阿班子背到那里边，慢啦，接受对面那个老马皮啊，我一知咯，杀公鸡因为罗命皮家的。大吉空秋后，我一打扰因先生公牛心啊，打扰一批为啥地呀？慢了吧，没农民打马呀？打个空杂五肉，这米肉不来人啊，打扰一批为啥呀？背在哪里呀？慢了，地面那叫马呀？明教说古罗有不言皮养活，明教说不言皮言，
ကျုပ်ကတက်တော်ရှိမှကြီးဟုတ်ပါဟုတ်ပါမောင်မျိုးကလည်းအစ်မရာလူတွေခံစားရတယ်ဟာကောင်းပါကောင်းပါသူတို့ဖွင့်နေပြီမမမကောင်းဘူးမမပါကောင်းပါသူတို့ဆိုရင်ပညာကျော်ကြီးကုတော်ကြီးရှိကိုလည်းခဏကြွားခဲ့ပါဦးလားအာကြွားမှာပါကြွားမှာပါကြွားမှာပါ Monyo, yeah, who got him up? Pin Jay, let me see over our quack. Abubane Guru, Guru, you at the way you pin Jay, that thing that I see. Hold on, Alma Guru, check the door, don't move back. ดาจอมุโลเลยหมองจูโกรอยีอ่ะอาโกณีอ่ะล่ะกัวอาโกณีอ่ะตะเบยี้หมองจูว่าแลเลยโกรอยีอั่วซอยิ่ผิดไหนกาวเงินกาเจ้โหซุบเป้ซอยิ่ซุบเป้จิมาเลยโกรอยีโอเคโอเคโอเคจินแนบปาเลยหมองจูอ่ะจินแนบปาเลยเกอีเบกะนันด้วยเบรินปัญญาชีเสียป้ายเลยจุ๊กอสองดอด้วยมายอกดงยอกไข่จ่อเปียวป้าป้าต้องส่องยาต้องส่อง มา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 ม
ตึดတော်ลงบ่เผียกูรออีอ่ะเฮ้ๆๆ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 ๆ
哎呀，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 哎呀
Thank you.
ตาหลุเป็นแม่ล่ะบ่มองจิพะยาตาหลุเป็นแม่ล่ะบ่มองจิพะยาเอ้อนาอยู่ไคมาอ๋อตาหลุโหมองจิพะยาน้าแลบ่ได้ตะมั่งเลยตาใบแม้ชุยถั่วเมียมาตุ้ยถั่วแน่แม้สู่ในสกาละสิบีตาเวตาจ้องบ่ลุตาหลุโหอมองลุตะหล่นก้องลุเล็กเจ็กไคน้าล่ะบ่าเก้ๆๆตาหลุโหน้าจ้าบ่าวเวน้าจ้าบ่าว แกตารอรู้ลาจาลาจาตารอรู้เนี่ยดาอีหลั่นไอ้อัตตปัญญาก็อ่ะมันคันชิมวนหลอกไปได้กวยดาใบที่ดาอีหลั่นไอ้ตักอยู่เนี่ยไม่ปี้ได้กวยเตนินก็อยู่หาลูกขอเลยเสียปัญญาเนี่ยตัวอธิกก็ก็ญินสีอัตตปัญญาโหไหนๆนินๆจ้วงๆจิจิซีนิ่นไหนบัวอะเยจิได้กวยกองละบาอีบากระแมรอบากระแมรอซีซั่นเนี่ยไอ้ตารอรู้ ร้อนเลยพี่ยาไม่ดีอะไรอุ้ยน้าเป็นหนูจ้าชิจังมูลาจังวะพี่ยามีตัวโตจ้องดูจ้องจ้าเล่นอะไรอย่างเงี้ยถ้าคุณดูเบียจ้องดูไม่ใช่แบบนั้นจ้าเนี่ยน้ามีรอยเนี่ยชวนน้าเปลี่ยนชีวิตที่บ้านนี่จ้าตาเหม่อว่าพี่ยา 我说城里的西郊嘛，嗯，大老娘屋里没有加入大地，他说他实现的话，对面那边的西边娘屋里，增加接近他娃的量，刚你说，大老，米罗里面住，六二里面住，要不一样，小的也没西郊嘛，这米罗不来人家的，米罗里面住，但阿他们也办不起的。 慢了吧，皮啊！这米罗嘞，这阿子月，忙几皮啊？那猪，打扰你喵呜，姑娘上夜比你早嘛皮啊？打扰你，这米罗肉啊，米罗里喵呜，够银子眼的没吃，怕米罗也孤单，就是上上背着转，怕米罗，王庙王啥稀烂嘛？王庙哪张嘛皮啊？嗯，怕米罗嘞，转面来用。 那么矮，大老爷，毛孔那里要，你妈一家谢哪个？谢张妈子呀，大老爷啊，那么矮，人家比家大五爷的那位，现在那东马来干啥呢？那不要没完了事呀，他妈的过来，有点理啥的？哦，大嘞，忘记也打，困着哦，那么矮，不叫了。困着了呀嘞，你妈一家洗吧的乖，大人叫了阿哥呀嘛，毛你嘞？ 地大路里呢，那么矮，单腰人家，这带路，一张屁股伸骨了吧？乌龟。毛尼皮阿，你咋生那里？那么矮，你咋玩的皮啊？毛尼皮阿路呗，那么矮嘞，一张新皮股，真骨了吧？乌皮阿。你看表了啦，那么矮，多加毛尼皮阿的，不摸单腰人，起码得你咋都买的呢，对吗？皮，那么矮，这带路，谁生的跑没？这看表了不？毛尼耶，那么矮路么？那么矮。 这条路，俺娘不就是来你家呗？大理昆丘那昆大路的那一路，当然我们没拉皮啊。大宝贵，那么爱，大宝大宝。古罗吉略，别家一把皮啊。
ကျွန်တော်မျိုးကြီးကိုယ်တိုင်ကြော်ထားတဲ့ကြက်ကြော်နဲ့သုံးဆောင်တော်မူပါဦးခင်ဗျာ။မောင်ညိုတို့ကဘယ်ပြီးအလိုက်သိတာလားပေါ့။ဟေးမောင်မင်းတို့ရည်ရည်တုတ်ပြတယ်။ဘာတွေဖြစ်လာကြလဲ။ကိုရိုကြီးအတွက်အထူးရှောက်တင်စရာရှိလို့ပါခင်ဗျာ။ငါ့ကိုမြန်မြန်ရှောက်တင်တယ်။မှန်လားပါခင်ဗျာ။ TVRG ရဲ့မြို့တော်နံပါတ်ဖြစ်ကြတဲ့ခွန်ချိုခွန်သာတို့မှာဒါရေးလှန်ရေးအတက်ပညာထက်မြက်လာက
ကိုယ်တော်ကြီးအတွက်တော့အန္တရာယ်လောကမှာကြောက်ရင်တွေ့ရရင်ကြံတိုင်းအောင်ပါတယ်ဗျာဘီရင်ပညာရှိဦးမိုင်းကျော်တယ်လူတည်နေတူတယ်ဗျာဒါရေးထက်တဲ့ခွန်ချိုခွန်တာညီနောင်နှစ်ပါးရဲ့ရံကုန်တဲ့ထက်ပြီးစဉ်းစားမှာငွေရဲအဲ့ဒါကိုမင်းမသိဘူးလားဒီကိစ္စကယဉ်ကြည့်ပါဦးဗျာခွန်ချိုခွန်တာညီနောင်ဦး မောရှိန်ပြီလို့ရောက်တော့ကိုရိုကြီးကိုယ်တိုင်မင်းတရားကြီးကိုရှောက်တင်ရနိုင်ပါလေဗျာအေးအေးဟုတ်တယ်ဟုတ်တယ်မင်းပြောတဲ့အကြံမဆိုးဘူးကွာငါကိုလိုတက်ကိုရမင်းတရားကြီးကိုရှောက်တင်မယ်ကွာရှောက်တင်မယ်ကဲမင်းတို့လည်းဟဲ့ရောက်နေဒီပါကြရောက်တော့ရောက်ကြစားကြစားကြမင်းတို့စားကြလေကွာရောက်ရောက်မင်းကြီးများရော เจ้ารู้เนี่ยหยอดเตียนอ่ะชี้จักบาดีล่ะมันล่ะตารออ่ะหยอดเตียนกวินไปรอบ่ครับเนี่ยหยอดเตียนสิครับมันล่ะชวยนั้นทะคินถ้าขมี้รอพระยาเนี่ยนี้รอเนี่ยผิดจักเลยคนชูเนี่ยคนตารู้ครับดายีหล่านยีรู้มาจ้วนจินดอเลยเว้สิยีสิยานี้อยู่หามาเพิ่นจ้วนจินบ่โลบาดีเด้ครับตารอมิ้นจ่อซอหยอดเตียนเจ้ามันกันบาดี ဆက်လက်ရောက်တင်ပြပါမှန်လားမောမြေဘက်ကိုဖြင့်နေမြေအေးချမ်းတာယာကြီးအတွက်ပြီးတော့နှစ်ပါးအားသွတ်တင်ကြပါဗျာဒီလိုလွတ်မှာသာလဲပဲနေမြေဘုဒ္ဓတာများရရှိပါလိမ့်မယ်ဗျာမှန်လားပါသားတော်ကိုလည်းရှောက်တင်ပြပါဦးဗျာရောက်တင်စီသားတော်အေးရှိသားခေါ်ချုံနဲ့ခွန်သာညီနောင်တို့ဟာငယ်ရွယ်နှုတ်နဲ့ပြီးတဲ့အတွက် ဒါတော့အရှိတာပြောက်ပြင်ဒီမှာလေပြောကံပါပြီဒီဒါပေသည့်တင်နေကပြူဟာစီရင်စီရရင့်ကျက်စီရံတွေ့မြေတော်ခုံကြုံနဲ့ခွန်သာကိုမောမီသူစေလွတ်စီဗျာမေတ္တာပါဗျာဘလုံးဒါတော်တို့ပါလားလာကြခွေလာကြလာကြ မနာပါဖခင်တော်တားတော်ရုံနှစ်ပါးမောရှမ်းဘက်ကိုခီးထွက်ခွာရမှာမို့ဖခင်တော်နဲ့မေတော်ဖခင်ဒါရောက်ကလာဝပြုခြင်းဖြစ်ပါရဲ့ဖခင်အေးကွယ်ဒါရုဒါရုဒါရုတားတော်တို့လိုရာခီးကိုဘေးမဒီရံမခါပဲရှောက်လန်းနိုင်ကြပါစေလို့ဖခင်တော်တို့မေတ္တာပို့သလိုက်ပါတယ်ကွယ်ဖခင်တော်ပြီးတဲ့သူငယ်ပြေးပါစီဖခင်အေးကွယ်တားတော်တို့မမေမှားကြအောင်ပဲကွယ်ရာသီဥရုဝမတူညီတော့အနေအထိုင်အစအတော့ ¡Gracias!
ရှင်းနေကြောင်းပါဗျာအဲ့ဒါငါကတော့ဘာလို့ရမှာမလို့ရမှာလေကိုရိုကြီးကလေကျုံတောင်းကျုံခဲလေးမှာပလဲရင်ပြောနေမှာလေကိုလူလူစကားပြောလဲပါပြောလဲပြောလဲဒီမှာငယ်ကြီးဟာငါကမိမဆိုတာကိုဟောဒီပင်ကြီးလောက်မမဲ့ပါဘူးမောင်ညိုရာဒါဆိုရင်ကိုရိုကြီးက ပလဲရင်လေးကိုမချစ်နိုင်ဘူးပေါ့ဟုတ်အိုးဒီလိုလဲမဟုတ်သေးဘူးလေပလဲရင်လို့မင်းမချောမင်းကလာလေးတယောက်ကိုမချိုက်လို့ရှင်ငါကတော့မပါသွားမှာပေါ့မောင်ညိုရမချောမချိုက်တဲ့ကြောက်မိုက်ဖြစ်သွားမှာပေါ့ဟွာကြောက်မိုက်ဖြစ်သွားမှာပေါ့အင်းအဲ့ဒါဆိုရင်ဗီဒင်ကျော်ဆရာမင်းပြောသလိုကိုရိုကြီးမှာကျင်ရတော်ရှိသည်မြေ ပလဲရင်လေးဟာကိုရိုကြီးနဲ့အထိုက်တန်ဆုံးမို့လို့ကိုရိုကြီးလွာတော့ကျွာတော့ကျွာပါတော့ကြိုင်ကြိုင်ကြိုင်ဒါဆိုရင်ငါသွားမယ်ကြောက်ယူထားလိုက်တော့ကျွာထားထိုင်းတော့ဝေးဟာခါးသားနေပြန်မလာကြောင်းပါဗျာ သမားငယ်ပလဲရင်ကြမ်းကန်တာလို့မပါသားခွေတန်းကန်တာလို့မကြောင်းပါဗျာနေပါဦးသမားငယ်အိုးမတင်ရလာကြောင်းပါဗျာသမားငယ်ကိုမောင်ကြီးစကားပြောစရာရှိလို့ပါခွေဘာများလဲကိုရိုကြီးပတ်ဝန်းကျင်အမြင်မတင်တော်ဘူးဗျာဟိုတင်တော်ပါလေတင်တော်ပါလေသမားငယ်ဟောဒီကမောင်ကြီးကြော်သားကလေသမားငယ်လေးကိုတတဲလုံးယူနေကြအောင်ပေါင်းတင်းရင်လို့ပါခွေအိုးမဖြစ်နိုင်ဘူးကိုရိုကြီးကိုရိုကြီးသိမ့်မှုနေပြီနဲ့တူတယ် နေပါဦးပလဲရင်နေပါဦးဟာပလဲရင်သမားငယ်ကိုရိုကြီးကိုရိုကြီးရေတော်ပုံတော့အမှုမရဘူးပြန်ရပါစို့ဟာနေပါဦးကွာပလဲရင်ကချက်စကားဆိုရုံနဲ့ထွက်သွားတယ်ကွာအဲ့ဒါလေကိုရိုကြီးကိုချစ်လို့ပေါ့ချစ်လို့ပေါ့ ကျွန်တော်မျိုးတို့ပြန်လဲခုခံရအတွက်အမိတ်ပေးတော်မူပါဗျာ
နောင်တော်မင်းကျော်စွာတို့ကအင်းအားကြီးမားတယ်လို့ဆိုပါလားဒီမဲ့ဘူးဘူးဗလားမမဗျာငါတို့ပြန်လေခုခံလို့ရှိရင်ရှားမှနေ၍တတဝါမြောင်များအထီးအကျေနာ၍မြေစာပင်ဖြစ်ကြတော့မယ်မြေသူတူတောင်ရဲ့သွေးတစ်ဆက်ကိုမှမြေတို့မချစေရဘူးကွယ်နောင်တော်မင်းကျော်စွာအားခုခံသူမှန်သမျှပုံကံခြားနာသူဟုငါကိုယ်တော်မြတ်သတ်မှတ်တော်မူ၍ကြီးလေသောဖြင့်ပေးတော်မူမယ်မှန်လားပါမိတော်မြတ်အတိုင်းပါဗျာနှမနဲ့နှမနဲ့ရေကြီးတုတ်ပြနဲ့ဘာများဖြစ်လာလဲမောင်ကြီးဖေဟာအရေးတော့ပေါ်ပြီကွယ်ဘာများပါလဲနောင်တော်မင်းကျော်စွာတို့ဖခင်မေတော်ရဲ့ဌိနန်းကိုလူယူလိုက်ပြီတဲ့အိုးဟောမဟုတ်ရလားမောင်ကြီးဖေဟာရေဒါဆိုနှမငယ်တို့ဘယ်လိုဆောင်ရရမလဲမောင်ကြီးဖေဟာအမေရှိပါခေကောင်းကတော်ကြီးဖေဟာရေခုမှတော့ဘာမှပူပင်တော့ခရောက်မနေကြပါနဲ့တော့ကွယ်အောင်ကြီးဖေရလည်းတတော်ဝါတွေကိုတနာကျင်လာသောအဖြစ်ပြန်လေခုခံမို့အမေမပေးလိုက်ဘူးကွယ်ဒါကြောင့်ထီးနန်းနဲ့ဝေးရအောင်ရှောင်ဖယ်သွားကြပါစို့ကွယ်မောင်ကြီးရဲ့အမိန်တိုင်းနာခံပါမယ်မောင်ကြီးကဲကဲကဲဒါဆိုရင်ယူရင်ဆရာရှိတာမျိုးအများဆုံးစောင့်ကြည့်ကြကွယ်ဟုတ်ပါလားဗျာကဲကဲသွားဖြစ်ဘူးနမလေးရုပ်ရည်တော့မပြောက်သေးဘူးဒီမှာနိုင်အောင်ဖမ်းမိသွားလိမ့်မယ်မလာကဒီမှာလေးပြအာတင်ပြီးဆောင်းလာမှာမို့ဗျာဆောင်းလာမှာမို့ပါလာလာရှင်းမလားချေဘွားရဲ့နားလာပါပြီလုံးဝဆက်မလျှောက်နိုင်တော့ပါဘူးဖေဟာမှန်လားပါဗျာအခင်မလေးလည်းပန်းလာပါပြီဒီနေရာမှာပဲနားပြသည်ဖေဟာဒါဆိုရင်လေဒီမှာပဲနားချတာပါခီးလေအတော်တန်ထောက်လာပြီဆိုတော့ဒီနေရာကလုံးလုံးနဲ့ကောင်းပါရဲ့ကွယ်မှန်ပါဗျာကဲကဲဒီမှာပဲညကြီးစခန်းချနားချတာပါကွယ်မောင်ကြီးဖေဟာနှမတော်တို့ဘယ်ဒီဆက်သွားမှာလဲမောင်ကြီးဖေဟာပါကမေရောရဲ့မိတ်ဆွေကြောက်တတ်ရွာကတတိဥတာမြတ်တို့အိမ်ကိုသွားမှာနှမငယ်အဲ့ဒီမှာမောင်ကြီးတို့အားလုံးအတွက်လုံခြုံစိတ်ချမယ်နေရာပဲကွယ်မောင်ကြီးဗျာနောက်ထပ်ပြန်ထောင်သွားမှာလေဗျာနန်းနဲ့မိုးတော့အလင်းရောက်လို့ရှိရင်မကြပါဘူးကြောက်တတ်ရွာကိုကြောက်သွားပါလိမ့်မယ်အခုလောလောဆယ်တော့ဒီညဒီမှာပဲအိတ်ဆက်ကြတာပေါ့ကွယ်ကဲကဲ မမငါလည်းအိပ်စက်ပြီးတော့ရန်ကိုယ်တော်လေးပါလားတန်တော်မသိမဲ့ဘယ်အကြီးခင်ရောက်ကြွလာတော်မူပါလဲဗျာဘုရားများတို့ရင်ရောက်ပါပဲပြောကြတာပါကဲလာလာကြွပါဗျာကြွပါဗျာကြွချီရတဲ့အကြောင်း
အမေရှိပါအောင်ကိုရိုလေးရဲ့ခရီးရောင်းဆိုင်မိဟရမယ်ဆိုရင်နောင်တော်မင်းကျော်စွာတယောက်အပေါင်းပါပြီသူ့ရဲ့အပေါင်းပါစုံကိုဒီနန်းကိုတင်းလိုက်ပြီဦးသားမြတ်ရဲ့အလိုဖရာဖရာမင်းကျော်စွာမင်းကျော်စွာတီဗီယာကြီးမြောက်စားလို့တောက်ပတ်လာတဲ့မင်းကျော်စွာတီဗီယာကြီးကိုကျေစုကန်းလိုက်ပါဘောလားကိုတော်လေးဖရာဩဒီလိုလဲပဲဟုတ်ပါမယ်ဦးသားမြတ်ရဲ့နောင်တော်မင်းကျော်စွာတယောက်ဟာလူတော်လူကောင်းတယောက်ဖြစ်ချင်ပေမယ့်မင်းပင်ကောင်းလျက်မင်းမြောင်ဖြစ်ဆိုသလိုပတ်ဝန်းကျင်လှုပ်ဆောင်မှုကြောင့်ခုလိုဖြစ်သွားရတာပါကွယ်ဟုတ်ပါရဲ့ဦးတော်မြတ်လူယုံတော်ငညိုကရင်းရွှေရည်တွေတိုက်ပြီးမြှောက်လိုက်ဘီရင်စရာတော်ကြီးမောင်မိုင်းကပင့်လိုက်အဲ့ဒီတော့ကိုကြီးကျော်စွာပဝေနဲ့မြင့်ပြီးမလုတ်တင်မလုတ်ထိုက်တာလို့ကျူးလွန်လိုက်တာပေါ့ဦးတော်မြတ်ရဲ့ဖြစ်မှဖြစ်ရလိမ့်တယ်ကိုရဲမင်းကျော်စွာပါခါစားနေကြတယ်မင်းမြောင်နေရတယ်အများကျိုးမကြည့်ဘသူတည်တည်ငတိမှာပြို့ဆိုတဲ့အတိုင်းမင်းကျော်စွာဖြစ်စီနေကြတာပဲကိုတော်လေးတို့အမိတ်စကားကြားရတာစိတ်မချမ်းသာစရာပါလားဒါတဲ့ကိုတော်လေးတို့ဘယ်လိုများဆောင်ရင်းမယ်ဆိုတာအမိတ်ရှိပါဦးဗျာကိုတော်လေးလည်းရံကိုရံချင်းမတုံ့နှင်းချင်တော့ပါဘူးကွယ်ဒီအေးချမ်းချမ်းတရားဘာဝနာပွားများနိုင်မှုတွင်ဒီကိုရောက်လာတာပဲ။ကျွန်တော်မျိုးကြီးရောက်လာတော့သုံးတော့ပြတာမရှိပါနဲ့တော့ခင်ဗျာ။အစကအရာကျွန်တော်မျိုးကြီးတာဝန်ယူပါမယ်ခင်ဗျာ။ဒါတို့ကွယ်ဒါတို့ဒါတို့ဒါတို့မေးပြီးတော့ဆရာမရဲ့ကျေးဇူးကြောင့်ကျောက်မင်းကျော်ပါအောက်ဘွဲခံခဲ့ရပြီဗျအောက်ဘွဲခံခဲ့ရပြီဟုတ်တာပါဟုတ်တာပါဆရာမရဲ့ကျေးဇူးကကြီးမားပါပြီဗျာကြီးမားပါပြီကဲကျော်ပြောပါပါတားကြတောက်ကြဗျာတားကြတောက်ကြမလာပါကိုရိုကြီးခွန်ကျိုးခွန်သာတို့အရေးကိုကိုရိုကြီးဘယ်လိုများတွေးကြတာလဲပြန်သူတို့ညီတော်တယောက်ဟာမကြခင်မောမီကနေပြန်ဟုတ်လာမှဖြစ်တဲ့လူဆိုရင်မကင်းဖြစ်မိကြပါဗျာဒီရေးကိုတော့တွေးပြီးတော့စိတ်မပူနေပါနဲ့ခွန်ကျိုးခွန်သာညီတော်တယောက်ပြန်ရောက်တဲ့အချိန်မှာကိုရိုကြီးကိုယ်တိုင်ကျေနော်ရှင်းပြမှာတော့ဗျာရှင်းပြမှာပါစိတ်ချသမ်းပါဆရာမိုင်းရယ်စိတ်ချသမ်းပါဗျာမှန်ပါပါကျွန်တော်မျိုးတို့ကလည်းကုလိုကြီးကိုယုံကြည်အားကိုးပြီးသားပါကုလိုကြီးရဲ့ဟုတ်တယ်မလားဆရာမိုင်းဟုတ်တာပေါ့ဘုန်းကြီးရဲ့ဟုတ်တာပါဒီမှာကုညိုရဲ့အခုလိုအောင်ပွဲရတဲ့အခါမှာပျော်ပျော်ပါးပါးနဲ့မင်္ဂလာစကားတွေပြောကြပါစို့ဗျာဒါဆိုရင်အောင်ပွဲခံတဲ့အနေနဲ့ကုလိုကြီးအတွက်ဆူတောင်းပနာပြုကြပါသူဗျာဟုတ်တာပါဘူးကြီးပဲမင်းကျော်စွာကျော်စွာတက်တော်ရာကျော်ရှိပါစေတက်တော်ရာကျော်ရှိပါစေတက်တော်ရာကျော်ရှိပါစေလာဆုံးနေပြီလားကွယ်လွမ်းနေတာမဟုတ်ပါဘူးနှောင်ကြည့်ပြရဲနေပြီးတော့မှကြံရိတ်ခဲ့ဖောက်ခမဲတော်အတွက်ရေရမေးဖြစ်နေရတာပါမ
ဟုတ်ပါတယ်ဦးတောင်မြတ်လူရုံတော်ငညိုကမောင်ကြီးဖျားလဲမမငယ်လိုပါပဲကွယ်ဖခင်မဲတော်နဲ့တကွာတကြွာအားလုံးချမ်းမချမ်းသာစီကိုနေ့စဉ်နဲ့များဖျားမဆူတောင်းနေရတာပဲကွယ်မောင်ကြီးလိုပဲလက်မငယ်လေးဖျားမအမြဲတမ်းဆူတောင်းနေပါလေ မပြောမဖြစ်ပြောရအောင်မယ်နမငယ်ပါများလဲမောင်ကြီးဖေဟာမောင်ကြီးဖေဟာမကြမီချိန်တွင်းမှာခီးထွက်ရတော့မယ်နမငယ်ဘယ်ကိုသွားမှလဲမောင်ကြီးဖေဟာရေနေပြီးတော့ရဲ့အရေးကိုလည်းသိကျင်တယ်ပြီးတော့တားတော်လေးနှစ်ပါးရဲ့အကြောင်းကိုလည်းစုံစမ်းကျင်တယ်နမငယ်တင်းရလောက်တောင်းပါဖေဟာနမငယ်အတွက် အစားစားအရာရာသွေးရင်ပူပန်မှုမရှိပါနဲ့မောင်ကြီးဖေဟာဘာဦးတော်များထိုင်မဝန်းကွယ်မှန်ပါဗျာအမတ်ရှိတော့ဦးပါကိုတော်လေးဖေဟာကိုတော်လေးနေပြည်တော်ရဲ့အရေးစနစ်နိုင်ဒါတော်လေးနှစ်ပါးရဲ့အကြောင်းစုံစမ်းအောင်မယ်ခွေပြင်းရလာကြောင်းပါကိုတော်လေးဖေဟာဦးတော်များဖေဟာကိုတော်လေး ဒီစကားတစ်ခုလို့ချင်းနေခွေပဲလိုကလေးမျိုးပါတယ်ကိုတော်လေးဗျာအမိတ်ရှိတော်မူပါဗျာဟောဒီကသမန်ငယ်လေးပလဲရင်အတွက်ပဲခွေကိုတော်လေးမြေပြည်တော်ကိုသွားလာစုံစမ်းနေရိုက်မှာသမန်ငယ်လေးပလဲရင်အတွက်အစအစာရာရာဦးတော်မြတ်ကတာဝန်ယူနိုင်မယ်ဆိုရင်တော့အော်ကိုတော်လေးဗျာကိုတော်လေးရဲ့နမလေးပလဲရင်အတွက်အစအစာရာရာကျွန်တော်မျိုးအသက်နဲ့လဲပြီးတော့စောင့်ရှောက်ထားပါမယ်ဗျာတောက်ရှောက်ထားပါမယ်ဗ
นั่นล่ะครับพี่อ่ะพอจะอู้ตาเนี่ยสิมาอู้ชุบอ้อมมาญาติเนี่ยนี้เข้าไปรอกวยนั่นล่ะครับมองจีพี่อ่ะมองจีพี่อ่ะไอ้สกาวนั่นมาเนี่ยมีไว้ไม่จ้าหน้าท่องมาเลยมองจีพี่อ่ะตาลูกกวยตาลูกตาอ๋อตาเนี่ยมองจีพี่อ่ะขี้ตาล่ะเราตรีวริยะเนี่ยป๊อบอ่ะเนาะมองจีพี่อ่ะมองจีพี่อ่ะด้วยซะๆจะเสร็จจ๋าไปกวยนั่นมาไงเลยดอู้ตาเนี่ยเนี่ยดูๆ Thank you.
你比昨天我稳了，你这谁的嘛？这没有看啥你也得留个脑脑。嗯，脑脑现在嘛嘞，几根弯的木牛呢，种地呢也是看啥你也比你多些。嗯，昨天出家木前呢，带上你比你多些。哎，八百匹匹怕个没有东西，多家不走吧。 ทีนี้พามาวันตะเคมาเลยมองจีพี่อาถั่วตัวละอะคูสุยลาเรียงลูกนี่ตุยจองจ้างมาบิเนาะหอบปะเลยตะเคมาเลยโหรอยพี่อาก็เลยเนี่ยมารอได้เดียวเด้ไปท้าไปถั่วตัวละจ้างไปเว้ยอืมตามมีหมอตามมีไปเยลูกตุยจีไลอะทิ้งหนอยเดียวเด้สิดามะล่ะบามาตามมีอยู่แล้วตะเคมาเลย ทีนี้อยากตะเคมาเลยอ่ะสู้อกองอโจจังก็วิบันได้มาเลยตะเคมาเลยเอาเนาะพอแฟนเราเมนูเราได้มั้ยเออโอเคพอกินนี้เราเมนูเราได้ตุยจอกกว่าดีเกษาอุ้ยรอสิทําไม่มากกว่าถ้าสู้ต่อจ้ะครับ ဦးကြီးတော်ပြကျွန်တော်မျိုးတို့မောင်းမြေမှာပြန်လဲရောက်ရှိလာကြောင်းပါခင်ဗျာဒီအေးဦးကြီးတော်ကလည်းပဲဟောဒီကသူတော်မောင်းနေဖြစ်တယ်ခွန်ချိုနဲ့ခွန်သားကိုစောင့်မျှော်နေတာပါကွာမှန်လားပါဦးကြီးတော်ခင်ဗျာရှင်န်းပြည့်ရှင်မင်းတရားကြီးနဲ့ဘာကမဲတော်မဲတော်တို့လည်းမတွေ့ပါလားခင်ဗျာအကြောင်းကိစ္စကိုကျွန်တော်မျိုးတို့လည်းသိပြစီဦးကြီးတော်ခင်ဗျာဒီကိစ္စကိုဦးကြီးတော်ရှင်းပြပါမယ်ကွာသူ
ไม่ใช่สิอนาอยู่ยาวบ่กว่าเฮ้มองอยู่ยิยาตู่มองโนอปั้นผีสิบ่ปิ่นจ้ายิเลยอยู่แค่ซ้ํามองกว่า
ที่นั่งอยู่ท่าราบ้าก๋วยถ้าก็เลยไปดูรูดด้วยดูรูดด้วยบ้าไปก๋วยเก๋เก๋คู่ชิมาร์โร่ซาจ่าต้องจ่าวว่าซาจ่าซาจ่า ตะเคมาลีนี้ถ่ายเกษาด้วยมองจีพยาไม่ใช่เหรอคะมาปูวีอี้จีลายมะล่ะทิ้งดอยเยนั่นน่ะป่ะตะเคมาลีเยอ๋อดาเนี่ยทิ้งดอยกูละกูติเยเนาะติบ่ะตะเคมาลีกูละกะตะเคมาลีโอตุยเยบวชจินพออธิเล็ดด้วยกูโซบีนี่ดาสกาฤสุลาเดทิ้งดอยเยดาเพ่น ตะกะมาเลียบ่าเมียไม่หลอมเลยแหละมังจีพยาเปลี่ยนหยอดแท้ที่ส่องซ้ายมาลูกตะเคมาเลียกูละกูนิ่ติ่งไล่เด้อืมดาใบแม้มังจีพยาเปลี่ยนหยอดตี้ดอกอภิยะขึ้นนี่ดอกบ่อทิ้งดอกจีเอมังมองละกะอทิ้งดอกอยู่ด้วยนี่ไสตะเคมาเลียเจ้าก็ขณะน่ะไม่บ่าเด้อพยา ตะเคมาเล่นาวยนาวยาด้วยมัมมูละกูเว้ยยื้อขึ้นมาเลยพะยาอืมคิดตากะมองจีพะยาเนี่ยตะเคมาเล่รู้ตะเตะลงไอ้หนองไม่ปุ๊ดซะรันนี่ตั้วจ่าเมลูกะยี้ติสสารีสู่แก่เลยมะล่ะอะทิ้งดอจีเอดาร่อดาพ่อตะเคมาเล่ดาใบแม้รู้ตะเคมาเล่นาวยอึดกูอะทิ้งดอยินเล่รู้บา เองเนี่ยอลาไม่ใช่เลยยะถ้าลิไม่ใช่แต่มีมาตาไม่ติดเลยบ่บาไปดิดิลิกูไล่เนี่ยมิตรกูเว้ยตะเคมาลีเล็กขันเนี่ยกูเล็กกูเลยตะเคมาลีกระดิบีบีตาบ่าอทิ้งดอจีเนี่ยบ่าแม้บ่าลิตะเคมาลีเนี่ยมองจีพยาเปลี่ยนไม่หยอดตีเลยตะสีนี่ป่วยเนี่ยเฉิงจ่ายตะเคมาลีอภิเษกปี้บ่าเมลูกเปียวไล่เดอทิ้งดอจีเนี่ย จะมีเซซินนี่ป่วนหน่อยมั้ยเนาะอ๋อพ่อหมอมองละตุยังละจ๋ามาวะอ๋อทิ้งดอยจ้วตุยเนี่ยตายาลั่บป่าเดเจ้าถ่ายหวานเลยทิ้งดอยจี้จริงเลยสู้ ครับเด้อแม่เอ้ถ้าซื้อจุ๊กแลกไปมั้ยล่ะจุ๊กแลกให้ตะเคมาลีทิ้งถอนให้ต้อได้บ่เนาะทำไมไงเพลย์ชิคุละเพลย์เนี่ยมิตรตาสกาวจ้าเด่นละวะบ่มาจ้าดีนี่แหละดีๆจ้องแค่มาบ่าเลยกูแลกกูไม่ยอมลุล่ะกูแลกกูก็เลยอนาถิ่มมา กูแล้วกูยังจีรู้สกาลักษณ์จ้องมีดาบ่ชิดาเปติคิดตาตะคู่เรโหจีบีส่งแจ่ลุมะได้กูแลนาบิรออวีตะเนียโหย่องนี่มองจีพยาเยเจ้าโหส่งซ้ําเห็นดีเก้ามีเลยนมะไงอภีเป้แม่ยักกูเวกูแลหญ่อเล่นจีสาส่งซ้ําได้บ่แมดาบิติอภีเป้แม่ยักกูรอติติจาจาติจินเลยกวยนมะไงอ่ะดิสินบ้านโหเมียนูรอ
သစင်ပွင့်ခြင်းရောက်ရင်ကိုလက်ကိုအပြေပေးပါမယ်။ကျင်းနေပြီလားကိုလက်။ကျင်းနေပါပြီနမငယ်။ဒါဆိုဇင်ပန်းနေလည်းမပွင့်ပါသေးလို့ကိုလက်ဆုတောင်းနေရမှာပေါ့။အဲ့ဒီချိန်ကြရင်သစင်ပန်းကကလေးကိုယူပြီးနမငယ်စီအပြေလာခဲ့မှာလား။ကဲကိုလက်ပါခေါ်လာတော့တော့ကြောက်ထက်ရွာရဲ့အလှပါလေးတွေပြမလို့ဆိုအခုတော့ဒီငပြောတော့ဘာလို့မခေါ်လာဟင်ဟောအဲ့ငပြောတော့ကနေဖြတ်သွားလို့ရှင်ဟိုဘက်ကကြောက်ထက်ရွာရဲ့လှပါတဲ့ပန်းချံကြီးတွေလှပါတဲ့ရေတုံကြီးတွေတောတုံကြီးတွေရှိလို့လားမရှိဘူးမရှိဘူးဒါပြောင်းကားဘာလို့ခေါ်လာဟင်ဒီလိုအထင်းတော်ကြီးကကျို့ရောင်းရင်ပေါင်လာအတွက်သူကစုံရင်းပေးရတာအထင်းတော်ကြီးရောပလဲရင်လေးအတွက်ကိုစုံရင်းပေးနိုင်ဘူးလားအေးဒီလိုဆိုတော့လည်းဟုတ်ပြန်လားပဲအားကြောင့်မပြောတာပေါ့အထင်းတော်ကြီးတို့တူတူရှိနေရင်သူတို့လေးတွေအနောက်ရဖြစ်မှာဆိုလို့အထင်းတော်ကြီးတို့ခေါ်လာရတာအထင်းတော်ကြီးကဒါကိုမြတ်ငါ့ကိုညာသေးတယ်ဟုတ်ညာနမငယ်ရှင်ကုလနမငယ်ကိုကုလထူးဆန်းတဲ့လက်ဆောင်တစ်ခုပေးပြရရှိတော့ဘာများပါလိကုလရေကဲပြီးရင်မျက်စိမိတ်ကုလကဖွင့်စုံမဖွင့်ရမှာနော်ကဲမိတ်နမငယ်မျိုးလုံးလေးကိုဖွင့်ကြည့်လိုက်တော့ကံမဆန်နေနှမငယ်ရဲ့ဒါကြောင့်ဒီတော်ဝင်နဲ့သစဉ်ပန်းတစ်ခက်ကိုနန်းထိုက်သွားအောင်ကုလက်ကိုယ်တိုင်ပန်ပြီးပြရစီကိုThank you.
ตู่รอรู้ขอหาอาจารย์รู้สิรู้กล่วยตู่รอรู้อะคู่เฉยมาซื้อยีรอเนี่ยตู่รอรู้จ้ามาตู่อู้ตู่อู้โอ้พี่จงจีใส่ชายอ่ะกระดิ๊ดสาปิดทาวรอโลบีเนาะมันละบะเหลือกระดิ๊ดสาเนี่ยน่ะปิ้วมาแล้วอุยรออุยรอนี่เนี่ยเต็นดอมเลยซื้อยีตู่รอรู้มาไล่หน่ายอ่ะติชิจ้องมาเผียหิโลซูกระดิ๊ดสาตู่จ้าอ่ะก้องละบะอุยรอแกๆๆอีกึกสาว ปีนี้จะเสียไปอย่างตาวินอยู่ดีละมันก็คุณรู้จักมันป่ะโอเคกูรู้อีกูซะบ้าๆเลยที่ดูสาวผู้สาวสูงเลยบ้าสูงอารุ่นใส่สูงแล้วเนาะเกิดติดใจกับสิ่งที่เนี่ยจะว่าอู้บ้ารู้ดีบ้ารู้ดีอุ้ยรู้ใครสิ่งที่เนี่ยรู้ อุ้ยรอใครสิ่งที่เนี่ยรู้ตะปุยไม่ได้ไล่หน้าบ้านตะปุยไม่ได้ไล่หน้าบ้านอุ้ยรอใครสิ่งที่เนี่ยอ่ะอุ้ยรอใครสิ่งที่เนี่ยอ่ะอุ้ยพี่พ่อเจ็บเจ็บอะไรก็อุ้ยพี่พ่อเจ็บเจ็บอะไรก็มหาอุ้ยสิ่งเหี้ยสุดใจอ่ะมหาอุ้ยสิ่งเหี้ยสุดใจอ่ะจะขันจะยาบาดีจ้าจะขันจะยาบาดีจ้า คุณกระดิ่งดิสาจูเลสูรอปูวิกาวนาบอกว่าท่านเอ๋มาเจ้ามาปีมาจีมาดีสูรอปูรอรู้เจ้าอยากจังกิจจะคุ้มสิบ้านนั้นเลยเป็นเจ้าเย่ตูรอรู้ที่นั่นสักคำกิจจะอินเสียงปูรู้สิกูรู้เลยฮันตาที่เรามาละทุกเจ้าเนี่ยเลยเป็นเจ้าเย่ พอเสียงเรียกยี่นักที่สั่งตัวเรียกมาอินเสียงกูมีเสียงกูรู้ลีดาที่นั่งอยู่สักครั้งสุดท้ายสิเด็กกว่าอินเสียงกูรู้ลีลูกยี่มาสิ่งนี้ดีสุดแม่ฮาลาปะลูตูรู้ที่นั่งสักครั้งสุดท้ายเป็นลูกนี้เนี่ยมาจากไหนเลยไม่ทิ้งถ้าส่วนตูรู้มาสั่งลูกมาเลยเป็นเรื่องเย่ ลุยไปเลยตุ่ยลุยอีสิ่งกังพยาไหนอยากอยู่บ่กว่าพยาไม่เป็นไรหรอกไม่เปลี่ยวจ้าวันนี้ไม่เปลี่ยวจ้าวันนี้พักมีเราโกดีเลี้ยงไม่เปลี่ยวเนี่ยเส้นเนี่ยเราไม่เปลี่ยวมาวันเปล่าเปล่าไม่เปลี่ยวมาวันเปล่าที่ลูกส่วนตุ่ยลุยอะกระดิ่งสาวพิจารณาบ่ เอาละกูไปทำอะไรกระดิ่งสาวพี่กูไปขายมาบ่เสียดายเนาะเสียดายโอ้ไม่เจ๊ไหนไม่เจ๊ไหนไปนี่ยังไม่เจ๊ไหนอยู่เนาะตรงนั้นเลยเสียดายลูกมีอะไรกูไม่รู้เลยทุกคนกระดิ่งสาวพี่จะยังไม่พูดละกูมา ทุกข์ยากทุกข์ยากเฮ้ยทุกข์ไม่ยากสิจีนที่สามมาเท่าใจให้บ่ทุกข์ยากเลยฮ่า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 ฮ่
ောင်းဒါနဲ့နှမငယ်ပလဲရင်ကိုလက်တို့ရဲ့ရင်သွေးသမီးလေးကိုအမည်နာမပေးဖို့ကိစ္စလုပ်အောင်မယ်ဘာလားပြင်လို့လဲကိုလက်ရင်အားလုံးကသမီးလေးကိုအတိုင်းနေအောင်ချက်နေရတော့တက်တက်လို့ပြေးလိုက်မကောင်းလားကိုလက်တက်ကောင်းတော့ဘောဒီနာမည်လေးရကဲဒါဆိုရင်သူရဲ့ရင်သွေးသမီးလေးကိုဒီနေ့ကစပြီတက်တက်လို့ခေါ်ရမယ်နော်ဟုတ်တယ်တက်တက်သမီးလေးတက်တက်ရှိရဲ့လို့ပြင်းကြဆရာမရမှာကြားလိုက်တယ်နော်ဘာလို့
Conchone, Conaruba, Lagway. Take it, Lajagway, Laja, Laja. Taro, Rubu, Miera, Pak, Mero, Sichana, Lay Dagway. Taro, Luigi, Mijinolo, Pak, Mero, Shariale, and Moha, Lagway. Laja, Lagway, Laja, Laja. ကမီရောပြောကမီရောပြောနောင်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 ဖာကမီရောဘာမှမလို့အောင်နော်ဘာမှမလို့အောင်ဘာမှမလို့အောင်နော်ကဲကဲကဲတားတော်တို့ဘာတွေဖြစ်နေကြတာရောဖာကမီရောလည်းဘာမှမသိရပါလားတားတော်တို့ရဲ့လူဝင်ဆန်နောက်ကြောကြသားမအောင်ခွေဖာကမီရောဆွမ်းဆောင်ပေးနိုင်ပါလေခွေ ကွလောပါတော်ရုံကတိသက်ပြူပြီးသစ္စာရေးတောက်ထားကြလို့ပါဟုတ်ပါရဲ့ဖောက်ခမရုံဟုတ်ပါရဲ့တော်ရုံကတိသက်ပြူထားလို့ပါဘယ်လိုခွေ ကြည့်ပြူထားကြတယ်သစ္စာရေးတောက်ထားကြတယ်ဟုတ်လားဘယ်အတွက်များလဲခွေဖောက်ခမဲတော့ကြိုးစားစားမအောင်ဖောက်ခမီတော့လုံးချမို့ပြီးဦးရောကိုဘယ်ပြီးတော့ဘယ်ရင်ကြောစရာကြီးဦးမိုင်းကအကဘေးဘီ လူရောဘောင်ယူပါလေသွေးထုတ်လုတ်ကြံခိုင်းလိုက်တော့လို့ဖျားဖျားဖျားတားတော်တို့ဖာခမဲတော်ကိုလုတ်ကြံမို့စေခိုင်းလိုက်ကြတယ်ဟုတ်လားတားတော်တို့ခင်မကြီးစေပါကိုပြင်ပါကိုစိတ်ကူးကြီးကြပြီလားခွေဖာခမဲတော်ပြောချစမ်းမို့ အခုမှခက်ချုံပြီးရောခက်ချုံပြီးဖာခမီရောလုတ်ချမ်းမိရင်လည်းပြတုကာကာခိုက်တော့မှာနော်နော်တိပါသေးတယ်ဒီရောရဲ့နော်နော်တိပါအခုမှခက်ချုံပြီးရောခက်ချုံပြီးဒါဆိုရင်တားတော်ဖာခမဲတော်ကိုလုတ်ချမ်းကြတော့မှာပေါ့လေ ဟုတ်တော့ပါဗျာတားတော်သူရဲ့ကြည်ကြည်ပြတ်ပြောင်းပယ်နေနေမှာပြည်စည်းမကန်တော့ပါဗျာပြည်စည်းမကန်တော့ပါတားတော်တို့ဖာခမဲတော်လုတ်ချမ်းမယ်ဆိုရင်တားတော်တို့တိတ်ချမ်းမှုရှင်းနိုင်ပါမလားမင်းကျော်စွာအနေနဲ့ရောလူမှုဒုက္ခအပေါင်းမှာကင်းဝေးနိုင်တယ်လား ဒါဆိုရင်တားတော်တို့ကာယကံမျိုးကျွလို့နေစရာမလိုပါဘူးကိုယ်တားတော်တို့ကာယကံမျိုးကျွလို့နေဆိုရင်နောင်ဘဝမှာလဲဝိကျွေးခံစားရမယ်ဒီဘဝမှာလဲအသာတပတ်လုပ်ခဲ့တော့ရာဇဝင်ဆိုင်တော့မပေါ့ကွယ်မှန်တော့ပါဗျာတားတော်တို့ခုနှစ်ပါ တော်ရိုးရဲ့မဟာမာရိုးကြီးခွလူပါဆရာခွလူခွလူပါဒီတော့ဖာခမဲရိုးရဲ့ခံရတဲ့သံမြစ်တာတရားထားပြီးတော်တော်ရဲ့လူရင်းဆန္ဒအတိုင်းဖာခမဲရိုးရဲ့
孤高，俺罗爷这个有名大家别老怪，怕看没了，这啥地摊皮肤皮，大老肉，俺大的鸡，别来把没大老肉耶。Yang terbilang, yang lantau mahu putih bayi, tersadit, di bawah dia, yang sentangji, keluar masai, jadi dah, yang lantau mah, di bawah siapa pun, tuma lo kanopi, kemana ni, mesti kebab, kanga apa kulit, lontong semua, sahkan kebab ini, iman lantau, tersat sekarang, cuci gaul di, taruhnya lepok tu, caya apa sih lah. ดีตาลีเนี่ยน้ำมันเนี่ยตั้งยอดเงินจ้าแต่เต๋อเราไอ้น้องพี่ว่าเส้นกูรอบาอุกเลยมองนี่พี่อาเอ๋มุตาเส้นนารีน้ำมันเอ๋ลิซาบาร์เอ๋พี่อาตอนนี้พี่อาลูกเว้ยน้ำมันเอ๋ลิไอ้น้องเส้นพี่ปุ๊กเส้นกูรอบาอุพี่อาแต่แค่ดูแลน้ำมันเอ๋ตัวจ้ามองนี่พี่อาเด็กปูมูตั้งยอดเงินจีมาเด็กมิดดาสมาร์เอ๋ด้วยมาเพียงน้ำมันเอ๋ลิแต่เต๋อเราเส้นเส้นนี่พาวเม่แต่แค่ดูแลบ่มองดีเอ๋ น้ำมันเงินมันน้ำมันเนี่ยแต่เราไอ้น้องมันพิจารณาดีจ้าบีตาลีคนชวนเนี่ยคนตาลีเรียนน้องอยู่ต้องให้เอาไปมาลาเสียถ้าบอกเว้ยน้ำมันเงินถ้าบอกกูเสกกูขยายเต็มที่ดีบ่กาเปียงเปียวน้ำเปียงผู้ใดกูมีมากูมีกูรักกูพลากูรับไปชิงกูมีเช่นนี้นับว่ายาวชิบหนออาพากูมีเช่นนี้อเมริกาเลยยินดูอามียูพลายูยานามยาบีนิสเซนเนตัยเซนลาติงกูป้าตาลีชิจาบาเต้าวิญญูจีบมีอากาศกูป้าตาจาบาอยู่รอเสียงเสาร์เมรอตะเคียนเสาร์เอ็นสุดที่ใด
င်းကောင်ဖွေးဖွေးမြင်းလေးတိုင်းမြို့နယ်သခင်အဖြစ်အဖကိုမျိုးရှိကိုပပကြပါနေရောရှင်အဖြစ်အမေပလဲကြီးကိုတည်မြှောက်ကြပါနတ်ဘဝတွင်အဖကိုမျိုးရှိအမေပလဲကြီးတို့နဲ့ပါတော်ခွန်ချူခွန်သာသဲသဲမောင်လတ်တို့နဲ့အချွေရန်နတ်များအဖြစ်ဝိုင်းရန်ခါစားကြသည်ဆိုပါသည်ပါကူမျိုးရှင်အားကိုးကွယ်ပါသားချာအိမ်တိုင်းတွင်ရှမ်းပေါင်းပြီးအင်းကြီးပြုတ်ကမတလွေကူကားရီစေးတံစားအသုံးဆောင်များဖြင့်စက်တာထားရှိကြဒီကိုဒီတွေ့ရှိရပါသည်